အဲ့လိုပဲဒီနေ့တော့မိမာတည်တယ်လို့ဆိုရဲခံကြတော့တကမာလုံးမှာဘုဒ္ဓဘာသာတရားမရှိနေဘူးဟာလေဟုတ်တော့အဲ့လိုမျိုးလို့တည်မိတယ်တကမာလုံးတော့မရှိနေပဲနဲ့မင်းကဘလောက်တော်လို့ရှိတာကိုတည်အောင်လုပ်နိုင်တာလေလို့မေးပဲဆွေပေါ်တော့နော်ကိုကိုကလည်းတော်တယ်လို့တော့မှတ်ပါဘူးဗျာကိုကိုကလည်းပြောပါစေတော့ရှော်တဲ့လူတယောက်လို့မှတ်ပါလားရှော်တဲ့လူတယောက်ဆိုဘာမှမပေါ့မရအောင်လုပ်နိုင်လို့လေပေါ့နော်ကိုကိုတော်တဲ့ပိုင်အောင်ကလည်းနော်ဘာမှအောင်မရအောင်လည်းလုပ်နိုင်တာမဟုတ်ပါဘူးနော်အဲဒါပြမလို့လည်းပဲတကယ်တော့ငါကြောက်ဒီလိုမျိုးလို့ငါတော်လို့ခေါ်နေတာမဟုတ်ပါဘူးပေါ့ဗျာနော်ဘာဖြစ်လို့ခေါ်နေတာတုံးလို့ဆိုလိုက်ခင်ဗျာနော်ဘုရားတရားကိုနှုတ်နဲ့ဆောင်ထားကြရနေတော့စာပေနဲ့ဆောင်တဲ့အဖြစ်ပေါ့ဗျာနော်နှုတ်နဲ့ဆောင်တာမဟုတ်တော့ပဲနဲ့ဥပမာတစ်ခုပဲရှင်းစကားတွေကိုရှင်းရသူတွေကပြောတဲ့ဟာကိုကျွတ်တို့နားနဲ့ကြားပြီးတော့ကျွတ်တို့လည်းပါးစပ်နဲ့ဆောင်ထားတာပဲခေါ်လားအင်းမှာနောက်ကျွတ်တို့ဇီယာစကားနားထောင်မဲ့လူဖြစ်လဲကျွတ်တို့ကလည်းအဲ့ဒီသူကိုကျွတ်တို့ပါးစပ်နဲ့ပဲပြောလိုက်တာပဲခေါ်လားအင်းမှာยุตุจาเกเดอะไดจาเรหรือเบยตวาเลยตองเนี่ยชื่อแล้วเพี่ยโหจ้าตองเนี่ยชื่อแล้วจ้าตองเบยขอซ้ําเหรอตองเนี่ยบ่มาอ๋อเอ๊ะตองเบยไปเอาอยู่ล่ะบ่มาบ่มาถ้าจะมาคอมเมนต์ลาลาตองเนี่ยตองเบยตองเบยชื่อใครชื่อดูจ้ะเดี๋ยวชื่อดูจ้ะชื่อดูเรียกตัวนี้ชื่อကောင်းပါဘူး။ဒါမှမဟုတ်ဒီငါတို့စကားပြောရင်ကြားတော့ကြားလောက်ကထောင်းရမှာ။ကြားရပါတယ်နော်။ဟုတ်ဟုတ်ပါတယ်။ရှင်းတို့ဆိုလို့စိတ်ကမကြားလို့သာပြောတာ။ကြားရအောင်ပြီ။ပြီးတော့နင်းနင်းလေးဆိုအာရုံစိုက်တော့ရအောင်။ဟုတ်ဟုတ်။အမေ။နိုင်တိုင်း။မအိပ်ပါဘူးပြန်လေးတိုက်ပါလေ။ဘယ်လိုလဲ။ခန်းလေးကနည်းနည်းလေးပြီးပါတယ်။အေးပါ။ဟုတ်ပါ။ကျွတ်တရားတကယ်ကိုအပင်ကြီးကတော့ဒါ။ဟုတ်ပါ။စားရစားရဗျာ။အတီးစားရလဲဘာဖြစ်လို့။တော့ရေးရတော့ကောင်းတာ။ရှိပါတယ်အတီးလေးရှိတယ်။ရှိပါတယ်။ဘယ်လိုလဲ။အတီးလေးတွေကြည့်ပေးကြအောင်မဟုတ်တဲ့တော့မဲ့နေလားဟုတ်လားအော်မဲ့တာတော့ကြောက်ပါတော့မဲ့ပြဟိုပင်တော့ဟိုပင်မဲ့လို့နှလုံးတော်ခူးကြီးရှင်ဟုတ်လားဟူတန်ရဲ့ဟာဗျာဟောဟုတ်တာပြန်ပါပြန်ပါအဲရှေ့ရလူတွေကကိုပြောလိုက်တဲ့ဟာကိုကိုကအကြောင်းအရာကိုမှတ်မိတာတော့မှတ်မိတဲ့အခါကျတော့စကားလုံးကတော့ကိုပြောလိုက်တဲ့သူရဲ့စကားလုံးတိုင်းပြောတာတော့မဟုတ်ဘူးဟုတ်ပါဘူးဟုတ်တော့ကိုစကားလုံးနဲ့ကိုအရှိစကားကိုပြန်ပြောတာလေတကယ်တော့ဘုရားတရားလည်းပဲအဲအဲ့လိုမျိုးလိုစကားတွေနဲ့ပဲပြောတာဆိုရဲခါတာတော့ဟုတ်နော်အဲစာတင်ပြောတာမဟုတ်တော့တယောက်တည်းကနေပြီးတော့အများကြီးလည်းပဲဒီပြောနိုင်လောက်ရှိပါမလားလာနော်တင်ပါမရှိပါဘူးအဲအဲ့လိုဆိုရဲခါကြတော့အိုးရှိခါကားတော့လို့တယောက်ကလည်းဘလောက်ပါမှမဆောင်နိုင်တာဆိုရဲခါတာတော့ဟုတ်နော်အဲ့ဒါကြီးလွဲ့လွဲ့ကုန်တာလို့လွယ်လွယ်ကုန်တဲ့အခါကျတော့တရားလည်းလွယ်ကုန်တော့တာတရားလည်းမှားကုန်တော့တာပေါ့နော်အဲမင်းကတော့ဒီဘက်ကြည့်ကြမင်းဘာလို့ကြည့်ရတော့ဆီမှာသူ့တို့ကြည့်ကြတော့စောက်တရားပေါ်လာပြီဟုတ်နော်စောက်ပေဥတရားပေါ်လာပြီစောက်တရားစောက်ပေဥတရားပေါ်လာပြီလို့ဆိုတော့ကျတော့ဘောဖတ်တရားဖတ်ဘတ်ချင်တော့ဖတ်ဟောအဲ့လိုဖြစ်လာပြီပေါ့နော်အင်းမှန်ကတော့ဒီစားကကုသနဲ့လည်းတိတ်မတူပါလားကုသလည်းတခြားစားနဲ့ကတော့တိတ်မတူပါလားအကြောင်းရပါဗျာအင်းမှန်ပါအဲ့လိုမတူတာတွေရှိလာတဲ့ခါကျတော့ဟာတော့ဘုရားကပြောတဲ့စကားဆိုတော့မတူတာမရှိရဘူးလို့တခုနဲ့တခုကတူးနေရမယ်လို့ပေါ့နော်အင်းမှန်ပါအဲ့လိုမျိုးလို့ဆိုတော့ကျွတ်တော့ကြည့်တာဟောတာကြည့်တဲ့ခါကျတော့အဲသူအပြည့်မိစိမနေကယ်ဆိုရဲဟာပေါ့ဗျာမင်းမနေခဲ့ဘူးကြောက်ပါလေပဲငါဖတ်ကြည့်မယ်အဲ့ဒါကိုတိတိချာချာကိုငါရေးပြီးတော့ကိုဖတ်ပါ तू ပြောတဲ့ဟာဘာပြောတာလို့ဆိုတာမျိုးကိုဟောက်ွယ်စကားလုံးနဲ့ရေးမယ်ပေါ့အဲ့လိုစိတ်ကူးပြီးကြလားကြောက်ပါလေဖတ်တာဟုတ်အဲ့လိုဆိုတဲ့ခါကျတော့မတူတာတွေကအများကြီးဖြစ်နေတယ်ခုတည်းကကမတူတာတွေဖြစ်နေတော့ဟာဖះပြောတဲ့စကားဆိုတာတော့မတူတာမရှိရဘူး
မတူတာမရှိရတာဖြစ်ကြတယ်ဘာလို့လို့မတူညာလဲဆိုတော့မညှိနိုင်ညာဘူးလေဩစကားကိုကိုတိတယ်လို့ကိုဆောင်ကျွတ်တို့ရှိစကားတွေလည်းပဲကျွတ်တို့ဆောင်ထားတဲ့ရှိစကားတွေဆိုလည်းတကယ်ရှိကပြောခဲ့တဲ့အချက်လက်တိုင်းဟုတ်ကောင်းမဟုတ်ဘူးဟုတ်နော်ကိုစကားနဲ့ကိုဆောင်တာဆိုရင်မသိချဘူးလို့ပြောမှာပေါ့နော်အင်းမအဲ့လိုမျိုးလိုဖြစ်တဲ့အတွက်အားလို့တကယ်တော့မှားကြတယ်ဆိုတာရှေးခါကမှားကြတယ်ဆိုတာရှေးခါသူတွေတရားမသိကြဘူးဆိုတာဒါပဲလို့ပြုတ်သွားပါပြီလို့ညှိနိုင်တာ။ဆိုကြလို့ဘုရားသာမညာဖလားတုတ်တာဆိုတာဟောတာ။သာမညာဖလားတုတ်တာဆိုတာအဲရဟန်းတို့ရေပေါ့နော်။ရဟန်းလောကချင်းရဲ့အကျိုးဟာဘယ်လိုရှိတယ်လို့ဆိုတဲ့အကြောင်းပေါ့ဗျာ။ဟုတ်။အမှန်ပါ။ရဟန်းဖြစ်ကိုသူများအကဲရဲ့လည်းပဲသိပြီးဆိုကြတယ်။သူများချီးမွမ်းလဲဝမ်းမသာကြနဲ့။အမှန်။ဘာဖြစ်လို့လဲဆိုတော့သူတို့ကအဲရဟန်းတွေကိုကဲစရာလို့ထင်လဲသူတို့ဒီဟန်းကိုမသိပါဘူး။မသိဘဲနဲ့ကဲရတာပေါ့ဗျာ။အမှန်ပါဗျာ။ရဟန်းတွေကိုချီးမွမ်းကြတယ်ဆိုလဲရဟန်းတွေမသိဘဲနဲ့ချီးမွမ်းကြတာပါတဲ့။အမှန်။အဲမသိဘဲနဲ့ကဲတဲ့သူတွေမသိဘဲနဲ့ချီးမွမ်းတဲ့သူတွေရဲ့အဲအပန်းတွေကိုကနေသိဆိုးနေမယ်လို့ဝမ်းသာနေမယ်လို့ဆိုတာဒါတွေကတော့အမှုကလေးဖြစ်နေပါပဲ။ဟုတ်ပါပါဘူး။ဩအဲ့ဒီလိုမျိုးလို့ပြောတာပေါ့ဗျာနော်။ရှင်းပါ။အဲ့အဲ့ဒီလိုမဖြစ်ရအောင်ဆိုရင်ကတော့ရှင်။ဒါရဟန်းဆိုတာဘာကျိုးရှိဖို့လုပ်တာလဲလို့ဆိုတာဟောပြီးရမှာပေါ့နော်။ရှင်းပါလေ။အဲ့ဒီလိုမျိုးလို့ရှိတယ်ဗျာနော်။တကယ်တော့လေရှေးခါကလည်းအဲ့လိုဖြစ်ကြမှာပဲဗျာနော်။ရဟန်းဆိုတာဘာလုပ်ဖို့လဲဘာလုပ်အဘာဖြစ်ဖို့လောက်တာလဲလို့ဆက်မေးပေါ့ဗျာသိကြပါတော့ဘာဖြစ်လို့လဲဆိုရင်တော့ရေဘုရားအဖြစ်သိရတာဆိုလို့ရှိရင်တဖျားကိုအဇာတတကသွားပြီးတော့ကိုယ်ဝယ်တဲ့အခါမှာအဇာတတကရှောက်တာကဖျားကိုလေညမဖျားကိုရှောက်တာဖျားရဲ့အဇာတတရဲ့ကိုယ်ဝယ်ဟာဒီဥဒ္ဓကိုယ်ဗျာညမညမဒီဥဒ္ဓတည်သွားတဲ့အခါကျမှသူ့ဆရာတည်တော့ငါဆရာမရှိဘဲနဲ့တော့မဖြစ်ဘူးဟာပေါ့เออเสียชื่อออกด้วยเนาะมิโนเสียได้สิเลยเอาขอไปจากทางบริษัทนี้หลุตู้เยพอได้เนี่ยวะดีอำนาจดีรูปบาดีรูปนี้ดีรูปหาดีโหเสียสมก็ถูกดิ तू ပြောอ่ะပြောได้ขาจ้ะรอเออตู้เยดีอำนาจดีได้มาได้ดีพอได้กู้กูได้ตู้เนี่ยอำนาจยาวดีขอเลยဒီဥရာကိုဘုရား6ဆီဒေတိလူတွေကိုကိုးခဲ့တာပေါ့ဗျာเนาะအဲဘုရား6ဆူကိုးခဲ့တဲ့သူတွေအဲဘုရား6ဆူကိုးခဲ့တဲ့သူတွေသူရောက်သွားတယ်ဆိုရင်သူကအဲ့ဒီဘုရား6ဆူတွေကရောက်တဲ့ဘုရား1ဆူနဲ့1ဆူကိုသူမေးတယ်ရှင်ဘုရားတို့ရားလောက်တာဘယ်ကျိုးအတွက်ရှိဝင်ဘယ်ကျိုးတွေရှိလို့လောက်တာတော့လို့ဆိုပြမေးတာပေါ့เนาะအမှန်ပါဗျာအဲ့လိုမေးတော့သူတို့ကလည်းပဲမေးတဲ့မေးခွန်းကိုဖြေတာပေါ့ဗျာငါတို့ယူဆဘယ်လိုရှိတယ်ဘယ်လိုရှိတယ်ဘယ်လိုရှိတယ်တဲ့แต่ทีลุผีอ่ะโอ้เปียครับจริงมั้ยทีลุผีได้คาจ้ะတော့ตู่เม้ได้เมโกนเนี่ยอผีโหไม่อยากอูซาตะเม้ได้เมโกนเนี่ยอผีโหไม่อยากอูไม่อยากได้คาจ้ะซาตะก็เลยตู่เม้โหผีไปได้ตู่มาไม่หุดาสุดแล้วคาจ้ะတော့ไอ้เนี่ยแหละไม่รู้จริงอูป่ะเนาะจริงมั้ยแต่ไม่รู้จริงเนาะนอกตะกาอัมัดเดียวก็เนี่ยพี่รอตู่เสียผิดแต่ที่คุณน่ะพญาตะสุสีโหขอตั้วบ่พญาตะสุสราတော့ဘုရားတက္ကသမားရောရိဒာကိသကမလာရောဟုတ်တော့အဲအဲ့ဒီလိုမျိုးလိုပုံကိုယ်တွေပေါ့ဗျာအဲ့ဘုရား6စုတွေကိုတစ်ခေါက်တိုင်းတစ်ခေါက်တိုင်းသွားအဲ့လိုပဲတစ်ခေါက်တိုင်းတစ်ခေါက်တိုင်းအဲ့ဒီလိုသူပေးတဲ့မိကိုရဲ့အဖြစ်မထွက်ဖက်နဲ့ရှင်မင်းကြီးဆိုတဲ့အခါကျတော့လည်းပဲသူတော့လည်းပဲတော်တော်ကိုတီးတဲ့လေးလေးနက်နက်သိစေခြင်းတဲ့သဘောလည်းဖြစ်မှာပေါ့ဗျာနော်ဟုတ်ပါဗျာအဲ့လိုဖြေပြဟောသူမကြိုက်ဘူးလေအဲ့ဒီဟာတွေတခါဘုရားကြီးကြတော့လေအဲ့လိုပဲသူမေးတာပဲလို့ပြောပါပေါ့နော်ဘုရားတော့ပြောတာပေါ့တကယ်တော့ဒါပါပါဖြစ်ခွေရအတွက်လောက်ရတာလို့ဆိုတာမျိုးပေါ့ဗျာနော်မှန်ပါဗျာအဲ့ကြတော့မှခါရဲခေါင်းကကြိုက်သွားတာပါဗျာဇာတသက်ကလေမှန်ပါဗျာဘာဖြစ်လို့လောက်ရတာလို့ဆိုတာဆိုရင်ဘုရားလည်းပြောတယ်ဗျာခါရဲတကယ်တော့ဘုရားလုပ်တဲ့သူဆိုတာဟုတ်တော့လေထုံးတဲ့သူတို့ကုန်တွယ်တဲ့သူတို့လို့ဒါလုံနေတာမဟုတ်ဘူးပေါ့တော့အမှန်အဲသူကတော့ဖြစ်တကယ်ကိုပဲအသည့်တရားတွေကိုဒါပေါ်ပြပေးနေတာဆိုတာပဲပေါ့ဗျာအဲအဲ့လိုမျိုးလို့လောက်တာကိုသူပြောပြတာပေါ့တော့အမှန်ပဲအဲ့လိုပြောပြတဲ့ခါကျတော့သူကြိုက်သွားတယ်
加皮也好了。嗯。哎，那里有几件片？要么就那，呀，把这楼道来楼道，没几家麻烦了，喏。也麻烦。没没我家楼，没得楼道，稀奇稀白不喏。没我家楼，没得楼，稀麻烦了楼嘞。这个咯，几件家麻烦，姑姑我的。地有啥片的地呀个，地有草的地呀，别身体腰椎麻嘞，都啥没有，腰麻嘞，都腰麻不喏。对嘛呀？哎，都出来看家咯，腰表嘞好咯，就再大了不喏。嗯。再大比嘞，看家就腰骨骨来做了还不喏。哎，一路没有路哎，这个家咯，哎，大明家不拉都出来嘛，表嘞看吧，看到困难了，哎，一直走呢，一直走呢，先来一趟嘛。我他偏表的是啥嘞？我喏，咱们家本来都讲了，得苦，不那咱们那个表的啊，得苦不喏？哎，得苦就咩？那苦啊，嘟嘟呗。我呀，把皮肤养得老大，突然就不喏。对嘛呗？哎，路没有路，表的看嘛的。哎，咱那个家里把皮肤干了，我的皮的路。第，咱们家本来都讲表的看嘛，呀，把路苦，把酒压路，把酒压不压着。也老大嘞，老没啦啵喏。干嘛呢？表啦啵喏。这个家咯，也哈哈嘞。地米拉的有节目也转。我也老大。那得看，他妈地的节目，也那平家的节目。哎，地拉的他妈地的平家的有节目，他妈地一般要得看家三年有表嘞。干嘛？老几三年有表嘞？好喏，对嘛？哎，老几在那个表嘞，看家伙嘞，没拍那表啦，好了喏。对嘛？哎，比嘞，看家伙，哎，在那那表，我来到白窑头去了，这阿多开窑路出来，老古在那边修窑巴拉啵喏，哦，哎，路表嘞喏，哎，路表嘞，看家伙，这开家伙，哦，咱们家不拉多哈，这开带啊，没好古路，哎，偏咯，哎，你他妈的又不玩嘞，你那里有不安全的，不要把你就要点水好，不要他没把肉，把你就要不，好不喏？把你的底下不安全没事嘞，这边没外国喏。这个咱个都都这么大富，都这么苦，三十岁，家里的物事里面哪里有？哎，天天那逼端路，那表来么乱揪罗吧乌，表来么乱揪罗吧乌，那内台来么乱揪罗吧乌不？无论有道理没，我把别的来了说些。哎，路无论有道理没，比比路都不要路没好过。哎，你无论有哪个，路啊啥无论有啦，谁家咯？路有钱谁家包的啦？哦，喏，路有钱谁包的啦？那卡呗，谁用来得给咱们修？哎，那卡都啊，谁家顾家的皮来修喏？奶奶的。你买皮带，看叫嘞，边边就有嘞皮，要嘛了，好啦。要嘛嘞。那像我们地拉么开面，对嘛？都问咯。地拉么开面啦，把肉了，看到都最高，还不太难了，喏。最初啦，把肉了没嘞，看叫咯，最差啦，不要了话嘞。对嘛？最差嘞是啦，不那的话，每个七八年表完手，大妈娃啥，大妈干嘛的，大妈就娃皮袄。没啥话啥，没啥干嘛的，没啥是吧？马云呢，表也表也，你也哦，不然他弄啊，那我马子了不挂，表马来呗，那表来呗，马子了不？表马来，哦，你子了不？马子了不？好不呢？干嘛的？你马来，我马子了不呢？我得了皮嘛，我呢？干嘛的？咱们路交门店了呢，交店嘞，他比了呗，表我来把嘛。比我来妈妈呗，你也来妈妈呗，好多了，喏。我话表个水喏，我哩做面都水了了喏。就是有要来的，好多多少少那里。要来时都也得快慢到慢不起吧？好喏，因为水喏也倒开了，就开过。也那路哎，好喏。我表后头不是在看见了，就是那边的都跟瓜大呗。对我偏要打一串了呀，都打都都没累呢，都哎呀疲乏。我一看见也偏到打了喏，对嘛呀？但是都不久了，老把不了，撇他的还不要打呀吧？没偏忙呀？没偏不偏喏？对嘛？把别路没偏打嘞，谁能都我的疲劳哦，
ใส่จาวเนาะใช่มั้ยครับเออใส่กาบ้าใส่ดุลงไปรู้สิฮะเนาะใช่มั้ยครับสุจอสุเมม้าได้ใส่เยဟုတ်နော်ဒီမှာအတွေးပါတဲ့စိတ်ရယ်ဟောအတွေးပါမြင်ပါတွေကိုဒါမဖြောက်နိုင်ဘူးဟုတ်လားအဲ့ဒါလို့မဖြောက်နိုင်တာပေါ်မှာနေပြီးတော့ဝေစားပါတွေလည်းပဲမဖြောက်နိုင်ဘူးဖြစ်မှာလို့ကြားအဲ့ဒီမားတဲ့ဟာပေါ်မှာလိုးချနေတဲ့ဟာလည်းပဲလိုးချမဟုတ်လည်းသူမဖြောက်ဘူးလိုးချမမဖြောက်တာလည်းမကားပဲနဲ့တော့ကြတော့စိတ်ထတဲ့အပိုင်းဆိုင်ရာရောက်ချင်တယ်ကွာဆိုရိတ်ထားတဲ့ပိုင်ဆိုင်ကလည်းမဖြောက်နိုင်ဘူးဗျာเนาะမှန်ပါဗျာအဲ့ဒါကပြောပစွေတော့အတွေးဝင်စားမားရဲ့လိုးချမားရဲ့အထာမားရဲ့လို့ဆိုရတယ်ကိလေသာတွေလို့ခေါ်တာပေါ့เนาะမှန်ပါအဲ့ဒီကိလေသာတွေမဖြစ်ဘဲနဲ့တော့ဟုတ်เนาะခုနကပြောမားအပြုမားအနေမားမဖြစ်ဘူးပြောမားအပြုမားအနေမားမဖြစ်ခင်ကအပြောမားအပြုမားအနေမားတွေမလုတ်ခင်ကကလေးကသူအတွေးမားတွေကတော့ဖြစ်တယ်ဖြစ်တယ်ဗျာအဲ့အတွေးမားဝင်စားတာမားတာရဲ့ဟုတ်တော့လားနော်အမြဲတမ်းတတိယပြီးတော့ဟောတယ်မို့မားတာပေါ့အောက်မေ့တာတွေမားတာပေါ့နော်မားရတာတွေမားတာရဲ့ဟောနောက်ကြတဲ့ကကြစိတ်ထကြွားတာတွေလည်းမားတာတွေကလည်းသူအဲ့ဒါတွေပြောက်ဖို့အတွက်မဖြောက်ဘူးလေအဲ့ဒါလို့မဖြောက်တဲ့အခါကျတော့တကယ်လို့များခုနလိုပဲဒီစိတ်ဓာတ်တွေထစရာနဲ့တွေ့ထမှာပေါ့စိတ်ဓာတ်တွေနိုးစရာနဲ့တွေ့ရင်လည်းဟာဒီလိုလေးနေရတာပါကောင်းတယ်ဟာဆိုတော့အရင်ကလေးတော့တရားတာကောင်းတယ်ဟာလို့ဆိုရဟာလို့ပဲတတိယပါပဲပေါ့လားရတာပေါ့ဗျာဒါဆိုရင်တော့ကိုကသူကနေပြီးတော့ဒါလိုချာမားတာလို့ပြောကြပါတော့နော်အင်းပါဗျာအဲ့တော့ဘာလို့မားတာတုံးလို့ဆိုလို့ရှင်တော့လည်းပဲသူကဝင်စားခဲ့ဘူးတယ်လေအင်းပါဗျာအဲ့ဒီလိုမျိုးလို့တောက်ခဲ့စားခဲ့တဲ့ဟာပေါ့ပါသူအချိန်ချင်းဝင်စားခဲ့ဘူးတယ်တောက်ခဲ့စားခဲ့တဲ့ဟာတွေကဘာဖြစ်နေလဲတောက်ခဲ့တောက်စားခဲ့ရတဲ့ဟာပေါ့ပါသူကတွေးလဲတွေးကြတယ်ဘာလို့ကိုကိုယ်နဲ့တောက်စားလာကြလို့တော့ဘူးကြခဲ့ရတယ်ဘူးကြဟုတ်တယ်အဲတောက်လဲဆိုရဲပေါ့နောက်အမြင်လည်းမှားပါတော့အဲ့ဒီအတွေးမှားတဲ့အမြင်မှားသူ့စီမှာရှိခဲ့ဘူးလားဆိုတဲ့ခါကျအဲ့ဒါတွေကိုဝင်စားတာလဲမှားပါပဲနောက်နိုးကြနေတာလဲမှားပါပဲအထကြွာတာလည်းပါမှာပဲမဟုတ်လား6ပါ5ပါပေါ့နော်ရှင်းပါဗျာအဲအတွေးမရဲ့အမြင်မရဲ့နှစ်ပါအဲ့ဒါတော့ဘယ်လိုနေပေါ့ဝိဘတ်တွေပေါ့နော်နောက်ဝင်စားမရဲ့လိုချမရဲ့ထကြွာမရဲ့ဆိုတော့ဒါစိတ်ဓာတ်တွေပေါ့နော်အဲ့ဒါတွေကတော့ကိလေသာတွေခေါ်တာပေါ့နော်ရှင်းပါဒီမဂ်ကြီးရှင်းချက်တော့ကိလေသာ3ချက်ပေါ့နော်ရှင်းပါဗျာအဲ့ကိလေသာ3ချက်ကဘာတူလဲလို့ဆိုလို့ရှင်နော်အဲဝင်စားဝင်စားမရဲ့လို့ကြမှာရဲ့အကြွာမှာထကြွာမှာရဲ့တကယ်ဆိုတော့ကျုပ်တို့ကအဲ့ဒီဝေစားတာ노ကြတာထကြွာတာကိုမဖြောက်ရင်ဟုတ်တော့ဟောအပြောမအပြုမအနေမကိုဖြောက်ရုံလေးနဲ့တော့ရဟုတ်ပါဘူးတောက်တော့ဘူးကွာငါမဆဲတော့ဘူးကွာဟုတ်တော့နော်အဲ့ငါမခိုးတော့ဘူးကွာငါမလိန်တော့ဘူးကွာလို့အဲ့လိုလေးဆုံးဖြတ်ထားရုံနဲ့မလိမ့်မဲနေလို့လည်းမရဘူးဆဲပဲနေလို့လည်းမရဘူးဟုတ်ဘူးနော်ပြုတ်လို့ရဦးမင်းမြင့်ဆွဲလူကြည့်ပါလားဗျာနော်သူတယောက်နဲ့မှမပြုတ်ခါဖြစ်လာရင်ဒါတော့မလုပ်တော့ပါဘူးလို့တော့သူသိဖြစ်တာပေါ့နော်ပျောက်ကြလားပျောက်ပါဘူးပျောက်ဘူးဗျာနော်အဲ့မပျောက်တာပါဖြစ်လို့လည်းဖြစ်တော့သူဝေစားမရဲ့လို့ကြမဟုတ်ရဲ့လို့ကြမရဲ့ထကြွမရဲ့ထကြွမရဲ့ဒါတွေကတော့သူကနေပြီးတော့မဖယ်ရှားသေးဘူးလေတင်ပါဗျာဒါတွေကကိလေသာတွေပါနော်ဟုတ်တယ်ဗျာအဲ့ဒီကိလေသာတွေကကြက်လို့ဝင်စားတာမှားနေပြီဆိုဝင်စားတဲ့ဆိုတာဒါဟိုပဲတွေးလိုက်တိုင်းဒီခါနဲ့ပေါက်ပေါက်သွားအောင်တွေးတာပေါ့ဗျာတင်ပါဗျာအဲအဲ့ဒါကိုလည်းဝင်စားတယ်လို့ပြောရတာပေါ့နော်တကယ်တမ်းတောက်စားနေရလည်းမဟုတ်တကယ်တမ်းလိမ့်ကောက်နေရလည်းမဟုတ်တကယ်တမ်းခိုးဆိုးနေရလည်းမဟုတ်ဆိုတဲ့အခါကျတော့အရင်တော့ခိုးဆိုးဘူးတာတောက်စားဘူးတာလိမ့်ညာဘူးတာကိုပြန်ပြီးတခါလာတော့ဝင်စားတာလေဒီအဲ့ဒါလေးကဘယ်လိုကောင်းနေဟာအဲ့ဒါလေးနဲ့နေရတာဘယ်လိုဟန်ကြတာဟာပေါ့ဗျာနော်တင်ပါဗျာဒါဝင်စားတာနော်ဝင်စားတာအဲ့ဒါကိုဇန်လို့ခေါ်တယ်ဗျာနော်တင်ပါဗျာဇန်လို့မသိဘူးအဲ့ဒီဟာကိုလေတင်ပါဗျာအဲ့ဒါလို့ဝင်စားသွားပြီလို့ဆိုလို့ရှင်ကတော့သူအဲ့ဒါနဲ့ဆိုလို့နိုးနေတော့ပါအမြဲတမ်းကိုသူကျော်ဆိုကို့မွေးပေးတဲ့အမိနဲ့ဖေကိုကိုကနေပြီးတော့ဒါဝင်စားတာတော့လုံးဝပဲလို့ပြောတာမဟုတ်ပါဘူးတင်ပါဗျာကို့မေဟာကို့မေပဲကိုဖေဟာကို့ဖေပဲဟုတ်တော့လားနော်ကို့မေဖေပေါ်မှာကိုလေးစားတာရအမြဲဖြစ်တာဟုတ်နော်အဲ့နေတောင်မှအ
အမေမေတောင်မှအမေဖေကလည်းပဲလေးသားလေးရက်ပဲလေးသားလေးသားလေးရက်နဲ့ပဲမဲ့ပါပဲဟုတ်ဘူးနော်ဒါဘာလို့ပေါ့နိုးကြနေတာပေါ့နော်သူသိနေတာပဲအဲ့ဒီတိုင်းပဲနော်အဲနောက်ကြတဲ့ခါကျတော့ထကြွပါအဲ့နိုးကြတာနေပြီးတော့ထကြွမားတာအထိရောက်ပြီဆိုရင်ဝင်စားတာရယ်အဲကဲနိုးကြနေတာရယ်ထကြွတာရယ်ဆိုရင်သုံးချက်အချက်သုံးချက်ကဒါကိလေသာအချက်တွေပဲဗျာနော်ဟုတ်ပါဗျာအဲ့ဒီကိလေသာတွေများလူဒီမှာပေါက်လာနေပြီထနေပြီလို့ဆိုရင်ခုနအပြောတွေလုတ်တဲ့အနေတွေပါမှာပဲမဟုတ်လားတမန်ပါဗျာအဲ့ဒီအပြောတွေလုတ်တဲ့အနေတွေပါတာဟာကံနေကျူးလွန်တာပဲသီလတွေပြတ်တာပဲတမန်သီလစောက်တည်တယ်ဆိုလို့ပြတော့ပါဏာတိပါဒဝေရမဏိအဋ္ဌိနာဒနာဝေရမဏိနဲ့ဆူယုံနဲ့ဒီသူ့တမန်တော်ဖေကနေလို့ရပါဗလားမရဘူးဗျာအဋ္ဌိနာဒနာဝေရမဏိလို့ဆိုပြီးပဲသခိုးကလည်းပဲမခိုးပဲနေလို့ရပါဗလားဗျာမရပါဘူးဗျာအဲလူလိမ့်သမားကလည်းအဲ့တည်းပဲမူတာဝါဒဝေရမဏိလို့ဆိုလို့လဲမရပါဘူးမလိမ့်မဲနေလို့မရဘူးဗျာနော်မရပါဘူးဗျာမရဘူးဘာလို့လဲဆိုတော့သူ့မှဝင်စားတာမှားနေရဲ့အဲနိုးကြတာလည်းမှားနေမှာအထကြတာလည်းပဲဒါသူ့ခါလျော်စွာဖြစ်နေတယ်ဆိုရင်အဲ့သုံးချက်ကိုအာငါဝင်စားလို့မရဘူးဟာဝင်စားတာရှင်ဖဲဒါမျိုးငါစိတ်မဝင်စားနဲ့ဟာအမကိုကိုကိုဒါဖဲရမှာမို့လားဖဲရမှာပါဗျာအာငါတတိယနေတယ်အပတ်ရနေတယ်အမြဲတမ်းကိုစိတ်ထဲကနေမြင်းနေတယ်ဆိုရင်ဒီငါဒီမြင်းနေတာယူဖြောက်ဒါဖဲတာနော်တမန်ပါဗျာဒါမိစ္ဆာဝါစာနေမိစ္ဆာဒီမိစ္ဆာမိစ္ဆာတတိယမိစ္ဆာတတိယနေပြီးတော့တာမသတိလောက်လိုက်တာတမန်မိစ္ဆာတတိဖြစ်နေတာမသတိဖြောက်ဖြောက်ဟုတ်တော့ပါမှန်ပါဗျာခုနကတော့မိစ္ဆာတမာတိဖြစ်နေတယ်ဆိုတာကဝင်သားတာဝင်သားမှာဝင်သားတာမိစ္ဆာတမာတိတော့ဖြစ်တာပဲเนาะအဲမိစ္ဆာတမာတိဖြစ်တဲ့ဟာကိုကနေပြီးတော့ဒါဒါမျိုးကမဝင်သားဘူးဝင်သားဘူးလို့သူ့ညင်းပြလိုက်တစ်ခါတည်းညင်းပြလိုက်လို့တော့လည်းမရဘူးเนาะမှန်ပါတစ်ခါလှုပ်လိုက်ညင်းလိုက်တစ်ခါညင်းလို့လည်းမရဘူးပေါ့เนาะ3က4က9က10ကအဲ့လိုသာဝင်သားတာကိုညင်းပြနေရဲ့ညင်းပြလိုက်အတားတမျိုးမလာနဲ့ငါစီ။အဲ့လိုညင်းပြေဆယ်ကားလောက်ညင်းရင်တော့ရပါတော့ဘူးလား။မရဘူး။ဟုတ်ဝင်စားပါဦးတော့မလား။ဝင်စားတော့ပါဘူးခင်။အဲ့လိုပဲဝင်စားဘူးလို့ဆိုလို့ရှိရဲ့အမြဲတမ်းမြင်နေတာရောအမြင်မှားဟောတဲ့အမြဲတမ်းအမှတ်ရနေတာရောအမှတ်ရမှားတာကြီးလည်းဒါလို့ရပါဘူးလား။မရဘူးခင်။တကယ်လို့အမှတ်ရမှားရဲ့ဆီငါဒါကြီးတော့ဖြစ်မစိတ်ထဲကနေကိုတပြဲတည်းကြည့်တယ်သိနေတာ။နောက်ဒါမလာနဲ့ငါစီ။อ๋อแต่ดูเคช่าล่ะวะเนาะใช่มั้ยครับล่ะเนี่ยตาผมไม่งาขอได้ไม่ผิดผู้เมื่อก็งาโดหนีรู้ไม่ผิดผู้ป่ะเนาะใช่มั้ยเอ๊ะดูแล้วเอ้อโนจ่าล่ะแล้วป้าได้ป้าล่ะแล้วไปตัวนี้เปลี่ยนเลยป่ะเนาะใช่มั้ยแต่ตะแกรงสိတ်ถ่าล่ะพี่ลุกขึ้นมาพี่พอรู้เนาะใช่มั้ยพอรู้สรแล้วอเมียนมีนนี่รู้ชินก็รอดูแล้วไอ้เมียนเนี่ยหาโหลุกขึ้นในสိတ်ก็เลยตาถ่ามาเว้ยหมดล่ะครับผมครับอุบากะยารุเดรไอ้ถองนี่จ่าๆเลยเนาะใช่มั้ยครับအိထောင်ကြီးကြကြတယ်ဆိုရင်ကိုအိထောင်ကြတဲ့လူကိုကိုကနေပြီးတော့အိထောင်မကြခင်ကလေးကသူကကိုကိုမင်းနဲ့ကနေပေါင်းကြမလားသူလင်မယားလုပ်ချက်ကြအောင်လို့ဆိုတော့ပြောမှာပေါ့နော်ပြောပါတယ်ဗျာတော့ကြလုပ်တဲ့သူကစပြောချင်းလဲပြောမယ်မိမလုပ်တဲ့လူကစပြောချင်းလဲပြောမယ်ဟုတ်တော့တတ္တိရှိတဲ့လူကတော့စပြောမှာပေါ့ဘသူကပြောပြောအေးငါလည်းပဲမင်းကြိုက်ပါတယ်မင်းကလည်းငါကြိုက်တယ်ဆိုတော့သူတော့ဒါဘာလို့လဲဆိုရင်တော့သူအမြဲမြင်နေပြီဒါငါကြီးသာကွာဟုတ်လားနော်ပြန်ပါဗျာအဲ့လိုမြင်းမြင်းနေတဲ့အချိန်ကျတော့သူ့အနေနဲ့ဒါငါကြီးသားกว่าလို့ဆိုတာညာအေးရင်တော့အိမ်မက်ထဲမှာဖြစ်ဖြစ်မှာဟုတ်အိမ်နေရတော့ပါနော်ပြန်ပါဗျာအဲ့တော့အဲ့လိုကိုဝေစားမတာအမြဲတမ်းလူဝေစားတတ်နေတာလို့ပြောဆိုတာပေါ့အဲ့ဝေစားရတော့ဖြစ်ရောလေအမြဲတမ်းကိုအမှတ်ရနေတာပေါ့နော်ပြန်ပါဗျာကဲအဲ့လိုဖြစ်ပြီဆိုရင်သူဘာဖြစ်မလဲဆိုရင်တကယ်တမ်းဒီဖြစ်လိုက်ဆိုစိတ်ကထကြွမှာပေါ့ထကြတော့ဟာငါယူကိုယူတော့မှဖြစ်မှာဟာလက်ကိုထတ်တော့မှဖြစ်မှာဟာလေဟောအဲ့လိုဖြစ်မှာပဲမဟုတ်လားဗျာတော့ကြာကြတော့ငါတို့တို့လိုစိတ်တော့ဖြစ်နေတာကဘယ်เจ้าချက်တွေပေါ်မှာမှီပြီးတော့ပဲဖြစ်ဖြစ်မလေးဖောက်ပြန်ပြီးတော့မသွားဘူးလို့မပြောနိုင်ဘူးပေါ့နော်ငါစိတ်ကလည်းသူ့ကိုဖောက်ပြန်ရင်ဖောက်ပြန်သွားမှာသူ့စိတ်ဓာတ်ကလည်းငါမဟုတ်တဲ့သူတယောက်နဲ့သူ့ကိုဖောက်ပြန်ရင်ဖောက်ပြန်သွားမှာအဲ့လိုဆိုရင်တော့ဒါလက်လွတ်သွားပါဗျာနဲ့ယောက်ျားလုတဲ့သူကလည်းစိတ်ဖြစ်နိုင်တာပဲမိမလုတ်တဲ့သူကလည်းစိတ်ဖြစ်နေတာထားကြတဲ့စိတ်မဟုတ်လားကျင်ပါမှာဒါတွေကပါစိတ်ကူးတွေတော့ဟုတ်ပါဘူးဝင်စားတာကလည်းစိတ်ကူးဟုတ်နော်အဲ့လိုအမှတ်ရနေတာကလည်းအမြဲတမ်းကိုအမှတ်ရနေတာကလည်းစိတ်ကူးဟုတ်နော်အဲ့ထားကြတဲ့စိတ်ထတာကလည်းစိတ်ကူးပဲအဲ့ဒီစိတ်ကူးတွေက
အဲ့ဒီစိတ်တွေကအကောင်းစားစိတ်တွေလားလို့မေးရင်အမြင့်ပတ်စိတ်ဟုတ်ပါဘူး။ဒါပြောဆိုရင်တော့ကိလေသာစိတ်တွေလို့ခေါ်တာပေါ့နော်။ကိလေသာဆိုတာညစ်ညစ်ပတ်ပတ်စိတ်လို့လည်းပြောရမှာပေါ့နော်။ညစ်ပတ်ဆိုတဲ့စကားသိမတော်ဘူးဆိုတော့မှရှုပ်ရှုပ်ထွေးထွေးစိတ်ဒါလိုပြောရမှာပေါ့နော်။ဟုတ်ပါဗျာ။ဒါမှမဟုတ်လည်းပဲအဲပြောလို့ဆိုတော့အမိုက်တရားလို့စိတ်ပေါ့အတုတ်ကိုမကြတဲ့စိတ်ပေါ့ဗျာနော်။ဟုတ်ပါဗျာ။ဒီအချက်၃ချက်ကအတုတ်မကြတဲ့စိတ်ကူဟုတ်ပါနော်။အဲ့ဒီအချက်၃ချက်အတုတ်မကြတဲ့စိတ်ကူဖြစ်တာဆိုရင်ကျွတ်ကဒီအတုတ်မကြတဲ့စိတ်ကူကြောင့်ဘာဘာဘယ်ဘက်စီကိုရောက်သွားလို့လဲလို့မင်းပြောစရာလဲမှားချင်မှားမှာပဲပြုစရာလဲမှားချင်မှားမှာပဲမျက်နာအနေထားကိုလည်းအပန်းချိုးတာလဲမှားချင်မှားမှာပဲမှားတာပေါ့ပြန်ပါဗျာဟောဒါဆိုရင်တော့ကာယဝစီမနှောကျူးလွန်သွားပြီပြန်ပါဗျာအဲကာယဝစီမနှောကျူးလွန်သွားရင်သီလပြတ်ပြီကြာပြန်ပါဗျာဟုတ်နော်ပြန်ပါကဲသီလပြတ်တာကြီးကဒါပြောမစင်တော့လူပြတ်ဖြစ်ပါပြီပြန်ပါဗျာသီလမပြတ်သေးရင်တော့လူပြတ်လို့အသိမသိတာဘောဗျာကျင်ပါဗျာသီလပြတ်ပြီလို့ဆိုရင်တော့အာဒီကောင်ကသကူးပါဒီကောင်ကလူလိမ်ပါဒီကောင်ကလူသောပါဟုတ်တော့လားကျင်ပါဗျာဟောပြတ်ကြတာဗျာနော်ပြတ်ကြပါဗျာကဲအဲ့လိုဆိုတဲ့အခါကျတော့ဒီသီလပြတ်တာဟာလူပြတ်ဖြစ်တာပဲကျင်ပါဗျာသူ့ဘာသာသူခုနကဝင်စားတာပါတာရဲ့အမှားရတာပါတာရဲ့နောက်တော့စိတ်ကြွတာပါတာရဲ့ဖြစ်နေသေးတော့ကတော့သူ့လူပြတ်လို့ပြောရသေးဘူးစိတ်ပဲရှိသေးတာဟုတ်တော့လားเนาะစိတ်ပဲရှိသေးတာဆိုတော့ဘယ်ကလူတွေမသိဘူးအဲအဲ့ဒီစိတ်ဓာတ်တွေကိုမထိမ့်မဲ့ထားလို့ရှိရင်တရားနေပြီးတော့လိမ့်ရရှိလိမ့်ခိုးရရှိခိုးဟုတ်တော့ဆိုးရရှိဆိုးအဲ့လိုလုပ်ပြီးဆိုရင်တော့သူလူပြတ်ဖြစ်သွားပြီအဲ့ဒီကြပါသူလူပြတ်ဖြစ်တာလို့ဆိုတဲ့အခါကျသူနဲ့ပေါင်းသင်းနေရတဲ့လူတွေကပြက်ကုန်ကြပါပဲဟုတ်လားသူလည်းပဲသိကြီးဒီလေးလေးနက်နက်မပေါင်းကျင်ကြတော့ဘူးလို့ပြောပါဗျာเนาะဟုတ်ပါပြီလေးလေးနဲ့နဲ့ဘောင်းရလောက်ငါလဲသူ့အပြောတွေကလည်းပြက်အပြုတွေကလည်းပြက်အနေတွေကလည်းပြက်ဆိုတော့ဗျာဖြစ်ပြီဆိုရင်တော့အဲ့လူဘောင်းနေရင်လည်းအဲ့လူကတခါတည်းကိုယ်လည်းပဲအဲဝေါကဟုတ်ကပဲစီကိုဆွဲခေါ်သွားပြီကိုဘာပြက်ရတော့မှာမဟုတ်လားပြက်မှာပါဗျာဟောအဲ့လူဆိုတဲ့အခါကျအဲ့လူကိုမဘောင်းကျင်တော့ဘူးဆိုရင်ဒီသူကလူပြက်ဖြစ်တယ်လို့ဆိုတာသူ့လူတွေကတိတ်ကြီးမဘောင်းကျင်တော့ဘူးဆိုရင်ตัวดุเดียวแท้เนี่ยแล้วผิดล่ะป่ะเนี่ยเนาะผิดล่ะครับเออไอ้หลูမျိုးหลูဆိုတော့အဲ့ဒါဟောပါဘယ်လိုပြောဆိုတော့သူ့ယက်တီချက်ကိုဖြတ်လို့မလို့ဟောလူပြက်လို့ပြောရတာเนาะသူ့ယက်တီချက်ကမပြက်ရင်သူ့လူပြက်လို့မပြောပါဘူးသူ့ယက်တီချက်ပြက်တာကိုကဲငါတော့မပြက်အောင်နေမယ်ကွာဒါပြောနောက်ကငါမလုပ်တော့ဘူးတဲ့အဲ့လိုစိတ်နဲ့ဒါဖယ်ရှားတာပါเนาะပါဏာတိပါဒဝိရမဏိပါဖျားအရိဏတာဝိရမဏိပါဖျားနဲ့ဘုန်းကြီးတွေသွားပြီးတော့ပြောကြတာမဟုတ်လားပြောကြပါဘူးသူတက်တတ်တာရှောင်းကျင်ပါဘုရားသူဥစ္စာခုတော်ရှောင်းကျင်ပါဘုရားနဲ့တကယ်သူတို့လွတ်အောင်ရှောင်းနိုင်ကြလို့လားရှောင်းနိုင်ရှောင်းနိုင်ဘူးဘာဖြစ်လို့လဲဆိုတော့ခုနကတော့အဲဝေသားတွေရဲ့နှိုးကြတာတွေရဲ့စိတ်ထားတာစိတ်ထားတာတွေရဲ့ဒီကိလေသာ၃ချက်ကိုမဖယ်ရှားရင်ထပါပဲအဲ့တော့ဒီငါတို့စိတ်ထားတကယ်မားတဲ့ဟာတွေကိုတို့ကနေပြီးတော့ဘလို့လာဘူးခနောက်တော့မလုတော့ဘူးနောက်တော့မလုတော့ဘူးနဲ့စိတ်ဖြစ်ပေမဲ့လေတကယ်ကြတော့ခုနဒီကိလေသာတွေရှိတယ်ဆိုရင်နေလို့မရဘူးဟုတ်ပါဘူးဟုတ်ပါတော့ညီမနေလို့မရဘူးဟောမောင်စောပဲဆိုလည်းပဲစောစောကအဲ့လိုပဲသူတွေတော့အရက်တွေကိုဖိတော့နေသူ့မတွေကလည်းစိတ်ပြတ်ပါပဲပေါ့နော်ညီမအကုန်လုံးစိတ်ပြတ်ပါပါသူဝိမာဆိုရင်တော့စိတ်ပြတ်ဆိုကန်းကိုထုတ်လိုက်တာညီမဟုတ်နော်ကျဆင်းသွားမယ်တယ်လို့ဆိုရင်တော့အဲ့နေမပေါက်နေတော့ဆိုတော့ဟောဗျာตัวเลยเว้ยตู้เว้ยมาฉิดตาสร้าแต่ตู้ตอกซ้าหาได้อายุกูฉิดตาเลยอ๋อไอ้ลูกเซ็นซ้าสู้ตู้เลยเซ็นล่ะแกตาเว้ยไอ้ก็นี่ไปแล้วโหเนาะใช่มั้ยแม้ว่าหลุดได้ตัวซ้ากะลี3รอบมวยไปอ่ะโหเนาะกะลี3รอบมวยไปแต่ตาเนี่ยตองมาแม้ไม่ง่ามาป้องแต่เนาะก็เลยหลุดจีนได้น่ะหมูแม้ไม่ยะได้ใบชาแม้หาแม้ตอกตาเนี่ยเว้ยกุ๊ดตาเว้ยสู้แล้วง่าหลุดจีนง่าบาซ้ามาအကလေးတွေလည်းကြွေးရအောင်ပါနဲ့ဟောသူကပြောရှင်းသွားဆိုတာဒါကြောက်ရုံတော့ခြောက်တာတော့ဟာမိမကတော့နော်ကျမပဲသူကတော့ဒီခါလေးအိမ်လည်းမရှိရနဲ့ဆင်းလာပြီးဟိုနာกินတယ်လေးအိမ်ဟုတ်လားကျမကဲအဲ့လိုဖြစ်သွားတာဗျာနော်အဲ့တော့ဘာလဲလို့ဆိုလို့ရှင်ကတော့ခုနကတော့သူကမတော်ဖဲနေလို့မရဘူးဟုတ်နော်အဲ့လိုနေလို့မရရင်ကနေပြီးတော့ပါနောက်တော့သူ့အသိပေါ့သူကဟိုနဲစိတ်ကလည်းပဲသူလည်းပဲတိတတ်တဲ့စိတ်တော့ရှိုံရတယ်ဗျာနော်ပြန်ပါဗျာဘာလို့ဆိုသူငယ်ငယ်တော့အတန်းကြောက်လေးကိုတတ်နေဆိုအမေတ
တော်တော်အထက်ပိုင်းကနေပြီးတော့ကိုအောင်တာလို့ပြောတယ်ဆံပွဲအောင်တာလေးသူ့အတန်းထဲမှာပေါ့ဗျာတင်ပါမယ်ဒီလိုဆိုရင်တော့သူ့မှာသူ့အဖေလည်းတော်ဘူးရတယ်ဗျဟုတ်ဘူးနော်တင်ပါအဲသူ့အမေလည်းနည်းနည်းတော်ဘူးရတယ်ပေါ့နော်အဲ့လိုဆိုတော့လည်းပဲသူလည်းပဲထက်မြက်တယ်လို့ပြောကြဆိုထက်မြက်ပြီးလှုပ်ချင်တာလှုပ်နေတာပဲလေအလုတ်ချင်တာလုတ်နေပဲခလေးလုတ်တာဆိုတာကတော့အပြစ်ပါမရှိတာကြီးကနော်ဟုတ်တယ်ပေါ့လေသူများတွေသခွားကင်းကြီးစိုက်ထားသခွားကြီးတွေလည်းခူးစားဟုတ်တယ်လားနော်သူများတွေတရားပင်နဲ့စိုက်ထားတရားသီးမဲ့တွေလည်းခူးစားခူးစားဟုတ်တယ်လားနော်ဒါဆိုရင်တော့တခိုးလို့တော့ပြောရမှာပေါ့ဒါမှမဟုတ် तू ကလူမမဖြစ်သေးပဲနဲ့တခိုးမဖြစ်တာဘူးကြာနော်ဟုတ်တယ်နော်လူမမဲရှိသေးတယ်အဲလူမမဲရှိသေးတာဟုတ်ဒါကြောင့်မဟုတ်လို့ तू ဟာတခိုးမဖြစ်ဘူးပေါ့နော်တင်ပါဗျာအဲအဲ့လိုနောက်တော့ตัวนี่บิรกอบอลีเตียวกว่าบะเนี่ยปิดไล่ตาเด้เอ็มไอ้กอบอลีเล่บมันตัวล่ะแต่ว่าซุยบาดิถั่วตัวไปเนี่ยดูบาดิครับเนาะเอ็มครับเอ้าเนี่ยตู้ดักคลีชีติดาบ่เนาะตู้ฉอกจ๋าดาบ่เนาะตะคาเด้อพังไปแล้วเทโดเนี่ยแท้แม้นอกตะคาเบยမျိုးเตียวกูอัดแม้เอไอ้ลูกนี่บ่เปียเอ็มไอ้တော့แลตูอ่ะดานี่ก็จောက်ออกดาบ่เนาะเอองูงูอยู่พี่ตะคาแล้วซุยเนี่ยดาบ่เนาะเอไอ้นี่คาจ๋าบ่แกกว่าไปอยู่อ่ะมันนี่แน่တော့แม้แม้ละซูနေတယ်อ๋อแม้เนี่ยအခုနောက်ကိုလိုက်သွားဆိုပြီးတော့သူ့အဖေနောက်လားမသိပါဘူးကိုနောက်လားဟောကြောက်မဲကိုသူ့လိုက်သွားတော့ဒါဗျာเนาะတင်ပါဘူးတော့ तू อ่ะပြောသေးတယ်အဲလိုလုံးပါနဲ့ဘောလို့ကျုပ်ကသူ့လက်ကိုကွားဘတ်နဲ့ပြစ်တယ်လို့ तू ကလည်းကွားဘတ်နဲ့ကျုပ်လက်ကိုပြစ်ပါစေလို့ပြောတယ်ဆိုတော့ဟောဗျာเนาะအဲဒါဆိုနည်းတော်တယ်လို့ပြောရပါဘောเนาะအဲသူ့ကွားဘတ်နဲ့ပြစ်လို့ဘောလို့နားလုံးဘောလို့ကိုဒီလိုမျိုးလို့လုံးပါစေเนาะไอ้นาราโหเออละซ่าฉีเย็นเลยสมมุติว่าตัวละจกกูคว้าบาเนี่ยน่ะปิดมาတော့จกเล็กกูแกไอ้ลูกกูตูด้าวมาอยู่อ่ะด้าวมาเนี่ยหลูပြောได้ซูတော့หลูซูบ่เข้ากูอย่าดิละดิก็เว้ยครับเออหลูซูบ่เข้าไปแม้คุณน่ะหลูเออตูเป็ดออกเลิกทายงาแล้วตูเป็ดมาแล้วบ่เข้าล่ะเป็ดตาบ่ครับหลูเป็ดผิดมาแล้วเนาะครับหลูเป็ดผิดตาได้ไปแล้วจุตุเตียมดรสะยะตัวได้หลูเจ้าจะบอกเจ้าได้มาอลุลุนี่ยะนี่ไปแล้วตูเนี่ยแน่ๆหรือผิดแต่โกอู้ล่ะโกอู้เนี่ยตังเงเจ๋บ่นะตันท้วนเนี่ยพี่อ่ะเอออู้ตันท้วนโกอู้เนี่ยยောက်ผ่าเลยบอกเลยจริงมั้ยโกอู้เนี่ยอม่าหรือล่ะน้ม่าหรือล่ะไม่รู้อ๋อเอ้าเนี่ยยောက်จ๋าเนี่ยดูอ่ะแหละจริงมั้ยถูกมั้ยโกอู้เนี่ยแม่ม่าก็ตู้เนี่ยน้ม่าล่ะไม่ပြောหรอกป่าวตู้ไม่ยောက်ว่าล่ะโกอู้ล่ะဟုတ်တယ်อ๋อจริงมั้ยไอ้นี่โลไอ้โกอู้เนี่ยยောက်ผ่าหลุดได้ตู้อ่ะยุตุเนี่ยดีโหเรนี่บ่เปียตนาหรือชินดานี่ป่ะเดี๋ยวญาณกถาหรือว่าหรือตัวตรใจ๋เลยบอกเลยเอ้อนี่ผัดพี่แล้วตู่แล้วเปาะตัวแล้วเว้ยอ๋อใจ๋ตัดเหรอไอ้หลุมนี้หลุมอ่าก้าวเลยสุดแล้วนอกตัวนี่พี่แล้วตะไบเนี่ยล่ะบาเนี่ยล่ะเอจุ๊ยอย่างนี้ต้องจ้องล่ะแล้วตู่แล้วไล่ล่ะป่ะญาเอไล่ล่ะพี่แล้วตะยานาป่ะเนาะเอตะยานาได้ขาจ้ะตู่แล้วเว้ยไอ้หลุมเนี่ยด่าเปาะไว้สินเนาะเอหลุมก้าวเนาะผิดล่ะเลยบอกจ้ะตัวเนาะจริงมั้ยพี่ဖြစ်လာရဆိုတာသူကနေအိမ်ပြန်သွားတယ်အဲကျုပ်ကအောက်ပြေးသွားတဲ့ခါကျတော့အဲသူ့တင်သွားနိုင်လောက်လူတယောက်အတွက်နေရာမရှိဘူးကားတယ်မှာဒါနဲ့သူ့ထားခဲ့ရတယ်နော်ဂျင်မထားခဲ့ရတဲ့ခါကျသူလည်းကြံခဲ့တော့အဲမေမေလာခဲ့တော့ကွာလို့သူပြောရတာပေါ့နော်ဂျင်မလာခဲ့တော့ကွာဆိုတော့သူလည်းသူ့အတူလာလို့လည်းကြိုးစားတယ်ပြောဟုတ်တော့လက်မဝယ်ပြီးတော့ပေါ့နော်အဲကြိုးစားတဲ့ခါကားဆရာကနေပြီးတော့လက်မလည်းဝယ်ထားရတာနဲ့ပါလို့တော့ဆိုတော့အာမင်းကမှတ်ဖို့နေမှာပါတဲ့အတွက်ကတော့ကမင်းကိုမတင်ဝင်ဘူးပြလို့ပြောရတယ်။ဟောမင်းကတော့သူလည်းမလိုက်ရဘူးဗျာ။ဒါဆိုသူလည်းစိတ်ပြတ်သွားပြီ။အဲ့ဒီစိတ်ပြတ်နေလက်ပြတ်နေအိမ်ပြန်ပြီးတော့နေနေ။ရက်သေးစားရေးတောက်နေတယ်ဟောဗျာနော်။အင်းပါဗျာ။ကဲ။အဲ့ဒါဘာဖြစ်လို့လဲဆိုရင်တော့ခုနကစိတ်ဓာတ်တွေကိုမပြင်လို့ပေါ့နော်။ဟုတ်တယ်ပါဗျာ။အဲစိတ်ဓာတ်မပြင်လို့သာဒါခုနကပြန်တော့ဖြစ်မှာစီကိုပြန်ရောက်တာလို့ပြောကြတယ်နော်။အင်းပါဟုတ်ကဲ့ရှိပါဟုတ်တယ်ပဒတိပါဒဝေရမဏိလို့သူသက်သက်တာရှောင်းကျင်ပါဤလို့ဆိုတဲ့စိတ်ထားလေးတွေမထားနဲ့ဟုတ်တော့တင်ပါအာတတ်ချင်နဲ့နှုတ်နေတဲ့စိတ်ဓာတ်လည်းဖယ်ရပါတယ်တတ်ချင်နဲ့ခဏခဏသတိရနေတာလည်းဖယ်ရပါတယ်တင်ပါတတ်ချင်နဲ့ဝင်စားမှုလည်းဖယ်ရပါတယ်တင်ပါဝင်စားမှုလည်းဖယ်နိုင်ဘူးအမှားရမှုလည်းဖယ်နိုင်ဘူးအဲခုနဒီတကယ်စိတ်ထတာလည်းမဖယ်နိုင်ဘူးမဖယ်ဘူးလို့ဆိုတော့အဲတက်ပြီးတော့ကဆရာကျုပ်တတ်ပါပဲဗျာအဲ့လိုရှိတယ်ဗျာနော်အင်းပါအဲ့လိုဆိုတော့တကယ်တော့ဒီဟာကတော်တော်တာတွေဖြစ်တာဗျာနော်မသိကြဘူးလူကသမာဓိပွားသမာဓိပွားဆိုပွားကြတယ်ဆိုတာသမာဓိပွားတာလည်းမဟုတ်ဘူးသမာဓိဆိုတာကလူတိုင်းစီမှာသမာဓိရှိပါတယ်ဗျာနော်အင်းပါဥမာတို့
အခင်ဗျားရဲ့ဇနီးငယ်ငယ်တော့ဆိုရင်သူခင်မင်းတော်ချက်တာမဟုတ်ပါဘူးနော်ကျမကျမမချက်တာပြီမလို့လေသူအရွယ်လေးရောက်လာတယ်အဲ7 15နှစ်ပဲရောက်လာတယ်ဆိုခင်မင်းချက်တော့နည်းနည်းပြင်ပါပဲနော်ကျမခင်မင်းဦးလည်းချက်တာပဲညင်းနေလည်းချက်တာလာမယ်ဟုတ်လို့လားနော်ဒါတွေပြောလို့ဆိုရင်တော့သူ့အနေနဲ့ဝေစားလာလို့ပေါ့နော်ဟုတ်ပါဗျာအဲအစတော့ဆိုတမင်းချက်လည်းပြင်းပါပဲမီးလည်းမမွေးတတ်တော့လည်းပြင်းပါပဲဟုတ်တယ်လားနော်ပြင်းပါဗျာတကယ်လို့ပါမီးမွေးတတ်တယ်တမင်းဟင်းကောင်းကောင်းချက်တတ်တယ်လို့ဆိုရင်တမင်းချက်ရမှာတော့ဘာလို့မပြင်းတော့ပါဘူးနော်မပြင်းပါဘူးဗျာဟောအဲ့လိုဖြစ်လာတယ်အဲ့ဒါဘာဖြစ်တာလဲလို့မေးလို့ရှိရယ်သူဝင်စားလို့နော်ပြင်းပါဒါဘယ်လိုချက်မှာဒီတော့ဘာထက်ဘယ်လိုဖြစ်မှာဘာထက်မှာဘယ်လိုတခါလဲကောင်းလာတာဘယ်ထက်ဘယ်လိုပျက်စီးသွားတာလို့ဆိုပြီးသိတာပေါ့လားသိတာပါဗျာအော်အဲ့ဒါဝေစားလို့တည်တာတော့ဟုတ်တယ်ဗျာအဲ့လိုဝေစားတာဘသူဖြစ်ဖြစ်ဒါဝေစားတာကတော့လူတွေဒီမှာရှိနေတာပဲအဲ့ဝေစားတာကိုပါဠိလိုပြောရင်ဇံပွားတာလို့ပြောမှာပေါ့နော်အဲ့ဒီဇံကိုဇာမန်းမသိကြဘူးကျန်ပါလားတကယ်ကတော့ဘိုးဘော်ပြန်နေကြမှာဇာနေတာလူရထင်ကြတာဘယ်လူကြီးကဘိုးဘော်ပြန်နေပါ့မလားဘသူမှပြန်နေရဘူးဘိုးဘော်ကိုနော်ကျန်ပါဗျာဘိုးဘောပြန်နိုင်မယ်ကိုဘိုးဘောပြန်နိုင်လို့ထင်တဲ့လူတွေရှိတာဗျာနော်ဟိုတခါကြံတော့ကထင်တယ်လာတဲ့ဟိုကြောက်ညောင်တော့ညောင်တော့ဖူကြီးဆိုရင်သူလည်းဘိုးဘောပြန်မှုတာဗျာဟုတ်ပါဘူးသူစောမောင်စောမောင်သူလည်းဘိုးဘောပြန်မှုတာဗျာနော်ရှင်မအကျိုးဘိုးဘောပြန်မှုတဲ့လူတွေနဲ့တွေ့ရခဏခဏနော်ဘိုးဘောပြန်မှုတဲ့လူနဲ့တွေ့ရခဏခဏဦးမင်းမြင့်နဲ့လည်းကြောက်နေအတူတူနေဆိုတော့ဦးမင်းမြင့်ပြောပြတာဒီလိုလေမိုးပေါ်ပြန်ဝင်တာလေတဲ့ပြောပြောတယ်။ဟာပြောဆုံးဟာခင်ဗျားဘယ်လိုရမိုးပေါ်ပြန်ပါ။ပြီးတော့ဖိုးရှူများတဲ့။ဒီမှာကလေးပေါ်မှာအဲ့ဖိုးရှူတာ။ပြီးတော့တိတ်မတိတ်ဟဲ့အထက်ပေါ်ရောက်နေတယ်ဗျာ။သူလေမိုးပေါ်ရောက်ကြပါတော့။ကဲကြည်သားပါအောင်နော်။ဒီမှာအဲ့တော့ပြောလို့ဆိုတော့ဟိုလူတွေကတရားထုတ်လို့တခါလေမိုးပေါ်ပြန်နေလို့မြင်သွားတာဆိုတော့ပြီးတော့တရားထုတ်လို့မိုးပေါ်ပြန်နေမြင်တဲ့ဟာတော့အလွယ်တကူလေးနဲ့တော်ဘိုးရှူရာနေပြီးတော့မိုးပြန်နေဟာကြီးရောက်ပြီးဆိုတဲ့အခါကျတော့ပြက်ကြရောလို့ပြောရမှာပေါ့တော့အဲမင်းပြောတဲ့အဲဘိုးရှူရေးကနေမိုးရောက်တယ်လို့ဆိုတဲ့ဟာကြားရတော့ငါကောင်းတယ်ကွာလို့ဘာလို့ဆိုတော့သူတို့တရားတွေပွားပြီးမိုးရောက်တာလားသူတို့ကပြောပြောနေတာဆိုတော့လို့အဲကျုပ်ကပြဒီလောက်ကိုစိတ်ထဲဖြစ်သွားတယ်ပေါ့ဗျာနော်မှန်ပါဗျာတကယ်တော့တိတ်နေသူ့အောက်ကရောက်တယ်ဟာလေဗျာအဲဦးမင်းမြင့်နော်ဒါအဲတကယ်တော့သူလည်းပဲဘလောက်ထရောက်ကိုလူဖြစ်ကနေပြက်အောင်တခါတည်းလည်းဖြစ်စီတလဲလို့ဆိုတာเนาะပြန်ပါဗျာသူဖိုးရှူနေပြီဆိုပြက်အောင်ဖြစ်စီတာမဟုတ်လားပြက်တာပေါ့ဗျာပြက်တော့လူမရောက်တဲ့နေရာလဲသူကရောက်တာပဲဟုတ်တော့လားเนาะကဲထွက်လေဝင်လေတွေရှူတာတွေလို့ပတိစိတ်တာတွေလို့ဆိုတာလဲဘိုးဘော်ရောက်တယ်ဆိုတာလဲဒါလည်းပြက်တာပဲဗျာเนาะဟုတ်တယ်ဘာလို့လို့ဆိုတော့တကယ်လူမရောက်နိုင်တဲ့နေရာတွေကိုရောက်တယ်လို့သိတာဆိုတဲ့ခါကျတော့ပြက်တာပဲမဟုတ်လားဟုတ်ပါတယ်အဲမင်းတို့ဟာပြက်တယ်လို့ဆိုတာမျိုးပြတ်တာမျိုးမင်းလောက်တာလို့လားမင်းလောက်ဘူးလို့လားလို့ဆိုရင်အကျွတ်တော့မလောက်ဘူးအောင်ပြန်ပါပြတ်ဘူးအောင်အဲ့လိုအဲ့ဒါပြီးပဲဟောမင်းဒီလိုဟာမျိုးလို့လောက်လို့ပြတ်တာအောင်မကြည့်ပါဗျာလို့ဆိုတာပြောလိုက်ရပြီးတာပဲမဟုတ်လားတော့ဒီလားပြတ်နေအေးပြတ်တာပဲအဲ့တော့ဆိုလိုတာတော့မဟုတ်တာလောက်လည်းပဲဝင်စားရတာပဲဟုတ်တာလောက်လည်းဝင်စားရတာပဲဆရာတော့အိတ်ထောင်ကြားကြတယ်ဆိုတာအိတ်ထောင်ပါတကယ်ဆိုတော့လည်းပဲဝေစားပဲနဲ့အိတ်ထောင်မကြပါဘူးကွာတော့ကြပါဘူးကွာအာငါဒီမိမယူမယ်လို့ဆိုရင်တကတိမကဂရီတရားမကဝေစားတယ်လို့ပြောကြပြောကြပါဆိုကွာတော့သက်ကတော့ဂရီတသိမ့်ပါလေဆိုတော့သက်ကတော့ဂရီတသိမ့်ဆိုဂရီတရားမကအိတ်နေရင်လည်းဝေစားနေပါပဲသူစားနေရင်လည်းဝေစားရင်ဝေစားပါရေတောက်နေရင်လည်းဝေစားရင်ဝေစားပါအိတ်သာတက်နေတယ်လည်းဝင်စားနေမှာပဲเนาะဝင်စားတာပေါ့ရှင်ငယ်ကိုရဲ့ခြင်တော်မှုမကန့်ဟုတ်လားသူကြည့်လိုက်ရင်သူမိမခြင်တော်မှုမှမြင်နေရဟုတ်လားဟုတ်တယ်တဲ့ဗျာအဲ့လိုပြောတာသူကတော့သူကတော့တရားထုတ်လို့ဖြစ်တာထင်နေဗျာဟုတ်ဘူးသူမိမကိုဝင်စားတာမယူခင်ကသူကဝင်စားတာဩဟုတ်တယ်လားအေးရတယ်မယူခင်ကသူကကြည့်လိုက်ခြင်တော်မှုမှသူမိမပုံမြင်ရတယ်လေဘာတော့သူမိမခြင်တော်မှုမှမမြင်ရတာပါအဲဒါနည်းနည်းရှားသေးတယ်လို့ပြောကြပါလို့မျက်စိကမထွက်ဘူးလေမြင်ရတာပဲတွေးလိုက်တိုင်းကိုမြင်နေရတာပဲနော်ဟုတ်တာပေါ့ခင်အဲလိုမြင်နေရတာကိုယ်တိုင်းကိုယ်ကတကယ်မကောင်းဘူးလို့ပြောကြပါဆိုတကယ်လည်းဟုတ်တာမဟုတ်သေးပဲနဲ့နော်ဟုတ်ပါဗျာဆိုလိုတာတော့ဇံဝင်စားတာဟာလူတိုင်းဝင်စားတယ်လို့ဆိုရဲကြိုက်ပေါ်လို့ရအောင်ဒီစကားလေးပြောလိုက်တာပါဗျာနော်ဟုတ်ပါဗျာအဲ့တော့အေးအဲ့လိုဇံဝင်စားတာလည်းပဲတကယ်လောကုတ္တရာဇာမဟုတ်တဲ့ဇံပေါ့နော်တင်ပါဗျာအဲဆိုလိုတာတော့ဘုရားပိဋကဝေစားတဲ့တရားမျိုးမဟုတ်တဲ့ဟာကို
ဝေသားလို့လို့ပြောရပါဘောတော့အဲ့လိုဝေသားလို့မလို့ထူးထူးခြားခြားတွေလည်းဖြစ်ကြပါတယ်လို့သူပြောကြပါဆိုအဲ့ထူးထူးခြားခြားတွေဖြစ်တာမဟုတ်တာတွေနဲ့ဖြစ်နေပြီဆိုရင်တော့ဘယ်တော့မှအကျိုးမများပါဘူးပေါ့အကျိုးတော့နည်းမှာပါလို့နည်းပါတယ်အဲ့ဒါလို့ပြောရပါပါဗျာတော့ပါဗျာအဲ့တော့ဆိုလိုတာကတော့ဖြင့်ဒီကံတွေကိုကျွတ်ရနေပြီးတော့ဖယ်ရှားခြင်းလေဆိုရင်ခုခုနကိလေသာဖြစ်တဲ့အချက်၃ချက်ပေါ့နော်ကျေးဇူးပါကိလေသာဖြစ်တဲ့ကနဝင်သားတယ်။နှိုးကြတယ်။ခါကြွတယ်။ခါကြွတယ်။ဒီချက်သုံးချက်ကိုကျွတ်တော့ပဖယ်ရှားဘူး။ကိုယ်စိတ်ကထလာတယ်ဆိုရင်ဒီကောက်တော့ရိုက်ကိုရိုက်ပါပဲ။ဒီကောက်တော့ငေါ့ကိုငေါ့ပါပဲ။ဒီမှာအဲ့ဒါလိုဖြစ်လာပြီဆိုရင်တော့ဒါစိတ်ထကြွတာပဲတော့။ကြွတာပါဗျာ။အာဒီကောက်တော့ငေါ့ကိုငေါ့ပါပဲ။ရိုက်ကိုရိုက်ပါပဲဆိုရင်တော့လည်းသူတကယ်ငေါ့တဲ့အဖြစ်ရိုက်တဲ့အဖြစ်ကိုရောက်တော့မှာပေါ့။ရောက်ပါတယ်။ဒီကောက်တော့ဆဲကိုပြစ်လိုက်တော့မှာဖြစ်မယ်။ဟုတ်တယ်လို့ဆိုရင်လည်းသူသေးတဲ့စီရောက်ပါပဲမဟုတ်လားရောက်ပါတယ်ဗျအဲအဲ့ဒါကိလေသာပဲဗျတော့ကျင်ပါမှန်အာဒီကောင်ကတော့ဆဲတာကြီးကတော့သူ့ကိုဆဲဖို့တရားအတွက်ကိုပဲအမြဲတမ်းကိုငါပြမြင်နေတော့တယ်ဒီကောင်ကောင်းမှုမကောင်းဆဲကိုပြရမယ်ကောင်းပဲလို့အဲ့လိုဖြစ်နေပြီဆိုရင်လည်းဒါလည်းဝင်သားတာပဲမဟုတ်လားဝင်သားတာပေါ့နော်ဟောဒီချက်ကနေပြီးဒီကလာဒီကောင်ရဲ့လုံပုံကံမှုနည်းကတော့မဟုတ်နေဘူးဘယ်လိုနေရညာလိုနေရနဲ့ตัวนี้ไอ้ลูกนี่ဝင်သားနေပဲဆိုရင်ဝင်သားราရဲ့အမြဲတမ်းတရိယာရဲ့ခုနကတော့ဒီစိတ်ထားราရဲ့ဒီချက်သုံးချက်ဟာကိလေသာတွေเนาะจําပါဗျာเออกิเลสาဆိုတာကိုကျွတ်တော့မတိမဖြစ်နဲ့เนาะจําပါဗျာဒီချက်သုံးချက်ဖြစ်တာတော့သိရပါပေါ့เนาะစိတ်ထားราကိုလည်းစိတ်ထားဘူးဒါပဲဘာသူဖြစ်ဖြစ်ပဲเนาะဟုတ်ပါတယ်ဒါဆိုလည်းအမြဲတမ်းနိုးပြီးတော့နေနေတယ်တရိယာနေတယ်လို့ဆိုတာလည်းလူတိုင်းလူတိုင်းတရိယာပူတာပဲเนาะကိုတရိယာကျင်တဲ့ဟာကိုရတယ်ကိုတရိမရကျင်တဲ့ဟာကိုမရဘူးပေါ့เนาะကျင်ပါမယ်ဖြစ်တဲ့ဟာမရမဟုတ်ဘူးမုန်းတဲ့ဟာမရမဟုတ်ဘူးမုန်းတဲ့ဟာလည်းတရိယာနေတဲ့ဆိုင်ရနေတာပဲเนาะကျင်ပါဖြစ်တဲ့ဟာလည်းတရိယာညာပဲပေါ့เนาะကျင်ပါဘာလို့လဲတရိယာဝေစားတာလို့ဒီကောင်ကဘယ်လိုအဲ့ဒီကောင်ဘယ်နဲ့ဖြစ်တဲ့ဟုတ်တယ်လားเนาะကျင်ပါအဲအဲ့ဒီအချက်၃ချက်ကဝေစားရာရဲ့စိတ်ထားစိတ်ဝေဒရိယရာရဲ့စိတ်ထားရာဒီချက်၃ချက်ကိလေသာတွေနော်တင်ပါဗျာဒီကိလေသာတွေကိုလည်းပဲဝေရာပဏိဝေရာပဏိတဲ့ဆိုရှောင်ကြရမှာပဲမဟုတ်လားရှောင်ကြရမှာပါဗျာဒါတွေဝေရာပဏိဘယ်သူမှမလုပ်ဘူးရတော့တင်ပါဗျာဝေရာပဏိလုပ်ဖို့ထားလို့ခုနဝေစားရာကိုမဟုတ်တာကြီးကိုတရားဆိုပြီးဝေစားနေကြတာဣဒ္ဓတထောင်ဝင်ကရှိတယ်ကျွတ်လို့ပါပြပါရှိနေပါလေဗျာအဲ့ဒီရိဒ္ဓါကလည်းပဲတနည်းလုံးဆိုသူကြောက်ဝင်ဝင်လာရောက်ပြီတရားကျင့်တဲ့သူကတရားတော့မကဘူးတင်ပါပါတနည်းစင်တနည်းစင်အောင်ကဏ္ဍမကဘူးတနည်းဆိုရင်ဒီရိဒ္ဓါဘာတရားရှိတယ်ပဲဆိုတော့နော်ရိဒ္ဓါတစ်ဆောင်ရှိတယ်ဆိုရင်တော့ဖြင့်တသိမ့်ရှိတယ်လို့ပြောရမှာဗျာနော်ဟာမဟုတ်တာကြီးဝင်စားနေကြတာကြီးဟုတ်ပါဘူးလူတသိမ့်တောင်ရှိတယ်ဗောနော်အဲအဲ့လိုဆိုတဲ့အခါကျတော့ဘယ်ကျွတ်တို့ကျွတ်တို့လူတွေဟုတ်လူရပါတော့မလားဗောနော်ဟုတ်တော့ဘာမှမသိတော့ဘူးအဲ့လိုအဲ့တော့သူလိုတာတော့ပြေကိုကမဟုတ်တာတွေကိုဖြတ်ပြစ်မယ်တတ်တဲ့အလေးထားရှိတာကိုငါမလုပ်တော့ဘူးဖြတ်ပြစ်မယ်ခိုးတဲ့လုပ်တာကိုအလေးထားကိုငါဖြတ်ပြစ်မယ်ဆိုဖြတ်ပြစ်မယ်ဆိုပြီးဖြတ်ပြစ်ရုံနဲ့မရဘူးညာတော့ကျင်ပါခုနတတ်ပြစ်ခြင်းနဲ့ခိုးခြင်းနဲ့စိတ်ဓာတ်ထတာတွေကိုသုံးချက်ရှိတာဒီချက်သုံးချက်ပါကိုကနေတော့ဝေရာမနိသူ့ကိုရှောင်ကျင်ပါမယ်သူ့ကိုရှောင်ကျင်ပါမယ်နဲ့တခါတည်းရှောင်ကျင်ခြင်းလို့မရဘူးနှစ်ခါသုံးခါလောက်ရှောင်ကျင်ခြင်းလို့မရဘူးဆယ်ခါ15ခါမကရှောင်ကျင်ခြင်းလည်းလို့လို့ရင်တော့တကယ်တော့ဂျိမ်ဖန်များစွာရှောင်ကျင်တော့ဘယ်လိုလုပ်ပြီးတော့ဖြစ်ပါလဲနော်ကျင်ပါဗျာ။အော်အဲ့ဆိုရင်တော့တကယ်ရှောင်ကျင်ပြီးသားဖြစ်သွားတာပေါ့နော်။ရှောင်ကျင်တော့တကယ်နောက်ကိုထကိုမထတော့ဘူးလားလို့ဆိုရင်ထတာကတော့လေအမြင်ကနေပြီးတော့ပါနေတယ်ဆိုရင်သူ့အမြင်ကိုဖြောက်မှမဖြောက်နိုင်ဘူးဆိုတဲ့အခါကျတော့ဟုတ်တယ်နော်မြေမားနေသူ့မြေမဖြောင်းနိုင်ဘူးဆိုရင်ဟောဝေသားတာလည်းလာဦးပါဟုတ်တယ်နော်ဟုတ်နော်ဒါဆိုရင်တော့ဒီကိလေသာ၃ချက်ထဲပဲတခါတည်းဖြောက်ပြစ်တာလောက်အောင်မလားလို့ဆိုရင်မဟုတ်ဘူးခုနတော့အမြင်မားနဲ့အတွေးမားလို့ဆိုတဲ့ဝိပက္ခအဲ့ဒါကြနော်မြေမားဘယ်လိုအမြင်မားတာတော့ဘယ်လိုအတွေးမားတာလို့ဆိုရင်တော့ကိုလှုပ်ထားလို့ရရှိနေတာငါဘယ်လိုထင်တာမဟုတ်လားမြေမားတခါကိုကလှုပ်နိုင်ထားတယ်ဆိုလို့ရှိရင်ငါလုတ်ထားတာဒါလဲသူ့အနေနဲ့မှားတာပဲမဟုတ်လားအဲ့ဒါလဲဝိဘက်ပဲဗျာနော်အင်းမသူလုတ်ထားတဲ့ဟာကိုမှားမှားအဲ့ငါလုတ်ထားတာအဲ့အဲ့လိုဖြစ်တာပေါ့နော်အင်းမအခုဦးမအောင်လည်းနော်လို့ဟာငါကတကယ်ကာကျုပ်ဖြစ်နေငါတဲ့ကြီးရဲ့လူတော့မရှိဘူးငါကဘယ်သူဖြုတ်နိုင်တယ်လဲအင်းမဩအဲ့လိုဖြစ်တာလားဗျာနော်ဟုတ်ပါပါအဲ့အဲ့လိုဆိုတဲ့ခါကျတော့
ตัวแล้วไอ้หลุบยาอมีมาเนี่ยเนาะเสร็จพี่เลยด้วยบ่าวเป๋งล่ะใช่มั้ยอ๋อกิริตาเพชรสิโหยောက်มาเว้ยเนาะยောက်ตาบ่เพิ่นเออวิบัติเนี่ยหนีไปแล้วกิริตาสิยောက်ตาอ่ะเปียเนาะใช่มั้ยไอ้นี่กันเนี่ยหนีไปแล้ววิบัติဖြစ်ไอ้หลุမျိုးလို့အတွေးမှားတယ်အမြင်မှားတယ်ဆိုတော့မလုပ်ဘူးရယ်မပြောဘူးရယ်ဟုတ်เนาะใช่มั้ยမနေဘူးရဲ့မှားတာတွေကိုမလုပ်လဲမလုပ်ဘူးပြောလဲပြောဘူးနေလဲမနေဘူးလို့ဆိုလို့ရှိရင်ကတော့ဘယ်လိုလုပ်ပြီးသူအတွေ့တွေ့မှားလို့ရပါမှာတော့ဘောเนาะမရပါဘူးကိုမမလုပ်ဘူးတဲ့ဟာကိုကိုမတွေ့တာဘူးကိုမမလုပ်ဘူးတဲ့ဟာကိုလည်းမြင်လို့လည်းမရဘူးလည်းမရပါဘူးအဲကိုမကဒါဆိုရင်မပြောဘူးတဲ့ဟာကိုကိုကနေပြီးတွေ့လို့လည်းမရဘူးမြင်လို့လည်းမရဘူးဘောเนาะဟုတ်ပါဘူးကိုကိုယ်တိုင်ကနေလိန်တာလဲလုပ်ဘူးတယ်ခိုးတာလဲလုပ်ဘူးတယ်ဆိုလို့ရှိရင်တော့တွေးကြည့်လိုက်ပါဗျာအဲ့ဒီသူကြောက်ခရဲဆိုကိုရောက်သွားမှာပေါ့နော်အဲ့လိုကြောက်ခရဲဆိုရောက်တာဒီတွေးတာကတော်တော်လေးအဲခိုင်မာလာပြီဆိုရယ်သူမြင်လာမှာမျက်စိနဲ့ကိုတတ်မြင်လာမှာနော်အဲကဲကိုစော်ပဲဆိုတောက်တယ်ဆိုရယ်သူမတောက်တော့ပဲနဲ့နေနေရတာကတစ်လလည်းမဟုတ်ဘူးတစ်နှစ်လည်းမဟုတ်ဘူးနှစ်တည်းအများကြီးသူမတောက်ဖဲနဲ့နေပြီးနေပါပြီဗျာနော်ကျေးမာဗျာဒါဆိုရင်သူမေ့ဖို့ကောင်းပြီပေါ့မေ့ရလားမေ့ပါမေ့ဘူးဗျာဟုတ်နော်အဲမမေ့တဲ့ခါကျအဲ့ဒီတောက်လို့ကောင်းတဲ့အနေထားပေါ်မှာမြင်တဲ့အမြင်ရောသူ့မှာမဖြစ်လို့ရရလားမရပါဘူးဖြစ်တာပဲဗျာဖြစ်တာပါဗျာအဲ့လိုဆိုတော့ဘာလို့လဲကိုတောက်ဘူးလို့ပေါ့နော်မှန်ပါဗျာအဲ့လိုပဲကိုတောက်ဘူးလို့ရှင်ကတော့ကိုတောက်တာကိုလည်းမတွေ့ရလည်းမနေနိုင်နေနိုင်အဲတွေ့တာများလာရင်လည်းမမြင်ပဲလည်းမနေနိုင်ဘူးအဲ့မြင်တာတွေများလာပြီဆိုရင်မဝင်စားပဲလည်းမနေနိုင်ဘူးဝိဇာများလာပြီဆိုလို့ရှိရင်လည်းပဲဟောဒီခုနကလိုပဲအမတ်မရပဲရလည်းမနေနိုင်ဘူးဗျာနော်အဲ့ဒါတွေဖြစ်ပြီဆိုရင်လည်းပဲခုနကပြောခဲ့တဲ့ဒီပေါ့ထပ်စိတ်ထတာတောက်ချင်တယ်ဆိုတဲ့စိတ်ထတာမျိုးလည်းပဲမဖြစ်ဘဲနေလို့မရဘူးပြန်ပါဟောဒီလိုပြောရမယ်အဲ့လိုဖြစ်ခဲ့လို့ရှိရင်သူမတောက်ခဲနေလို့ရပါဘူးလားမရဘူးသူဘူးအဲ့လိုပဲပလိမဲတွေဘာတွေနေလို့ရပါဘူးလားမရပါဘူးအဲ့လိုဆိုရင်တကယ်လို့သူတောက်နေပြီဆိုရင်တောက်တာကတကယ်ကြတော့လူပြက်သွားတာဗျပြက်တော့ဗျဥပမာကျုပ်တို့ဥတားရေးကြီးဒီမှာဟိုပန်းပွင့်နေစားလိုက်တာဟုတ်ပါဘူးအဲ့မယ်နှစ်ပွင့်လာတာဟုတ်တယ်ဗျာအဲ့ဒါစားလိုက်တာတခါသူမသိတော့ဘူးဟုတ်ပါဘူးဟုတ်နော်ဟိုဆေးကိုရောက်တာငါဆေးကိုရောက်နေတာဘာလို့ရောက်နေတာလဲလည်းမသိဘူးဗျာဆေးကိုမော်တော်ကားကြီးနဲ့ရောက်တာဟုတ်တယ်မနော်အဲဆေးကိုသွားတာလည်းမသိဘူးဟုတ်ပါဘူးကိုမရောက်နေတော့လေဟာငါဘေးရောက်နေတာတော့ဟာနေလူမေးတယ်လို့ဆိုတာတော့မသိဘူးဆိုတာဒါအတိမပြောက်ဘူးလားပြောက်ပြောက်တာပေါ့ဗျာအတိပြောက်သွားတယ်ဆိုတာလူသားကိုအတိနဲ့ကိုမမှန်လေးရှိရမှာမဟုတ်လားဗျာရှိရမှာပါဒီအတိပြောက်သွားပြီဆိုအတိပြတ်တာပဲမဟုတ်လားပြတ်တာပါဗျာကဲအတိပြတ်ပြီဆိုလူပြတ်ဖြစ်တာပဲမဟုတ်လားပြတ်တာပါဗျာဟိုအဲ့လူမျိုးလူကလူပြတ်ဖြစ်တာဗျာတော့အဲအဲ့လူဆိုတဲ့အခါကျအေးဒါတွေကတော့ဒီလူပြတ်ဖြစ်တဲ့ဟာတွေကတော့အရှိမကိုကြိုက်မှာပဲမဟုတ်လားတင်ပါတင်ပါဗျာဟုတ်တော့အဲဒါတွေကကြုံပြောချင်တဲ့စကားအတွက်ညှိတမ်းပြိုးနေတာပါဗျာနော်တင်ပါဗျာပြိုချင်တဲ့စကားမရောက်သေးဘူးပြိုချင်တဲ့စကားမရောက်သေးဘူးဒါညှိတမ်းပြိုးနေတာပါတင်ပါဗျာအဲ့ဒါညှိတမ်းလည်းဒီပြောချင်တဲ့စကားကလည်းဘယ်ကနေတရိယာဆိုဇော်မင်းကနေတရိယာတင်ပါဟုတ်တော့ဇော်မင်းတရားနာခေါ်လိုက်တာအဲထားချောင်ဇော်မင်းတရားမနာလို့ပြောဟာဆိုတော့ဇော်မင်းခေါ်ရတာဟုတ်တော့ဘာလို့ဇော်မင်းကိုမပြောရတာလဲဆိုရင်တော့ဇော်မင်းကလူပြက်ဖြစ်နေသေးတယ်ဟုတ်နော်ဒါပြန်သူဘာပြက်လို့လဲလို့ပြောဘာမတော်မပြက်ဘူးတော့နော်ဘာမှမပြက်ဘူးဆိုရင်လဲသူလူပြက်လို့ဘာလို့ပြောရတာဆိုရင်တော့ဘယ်ဟာတကယ်လို့သာသူ့ကိုဘယ်ဟာလှုပ်ပေးပါညာလှုပ်ပေးပါလို့ခိုင်းသူရှင်သူမလုပ်ဘူးဟုတ်နော်လူဆိုတာမလုပ်ဖက်နေလို့ရရလားမရပါဘူးခင်ဗျဩလူဆိုတာခိုင်းသူမရှိရှိရှိဩဒီနေရာမြက်တွေသိပ်ပေါက်နေတယ်အမြက်တွေသိပ်ပေါက်ရင်တော့မြက်တွေတော့ဖြစ်ရှင်းမှာဖြစ်မယ်စိတ်သာရရှင်းတဲ့လှုပ်လှုပ်ချင်တာဖြစ်ရမှာပါဟုတ်လားဖြစ်ရမှာပါခင်ဗျဩဒီနေရာဘာတွေဖြစ်နေလဲအော်မြေရှင်းနေစာထင်ရှားစရာလေးဖြစ်အောင်လို့ပြောလိုက်တာပါတခြားလုပ်ငန်းတွေလည်းရှိတာပဲမဟုတ်လားရှိတာပါဗျာဩထင်းနေဖြတ်ပေးဖို့လိုတယ်ဆိုဖြတ်ပေးလိုက်ပါတော့နော်မှန်ပါဗျာသူလည်းထင်းခွဲတာလေးထင်းဖြတ်တာလေးလည်းပဲခွဲတာဖြတ်တာလေးရပါသေးတယ်ဗျာတော့ရပါတယ်ဒါတကယ်အဲ့လိုကြီးဖြစ်နေရလို့မဟုတ်ပါဘူးနော်မှန်ပါအဲအဲ့လိုဆိုတဲ့အခါကျတော့ဒါသူကကြုတ်ကလည်းကြုတ်လည်းရှိနေတာဆိုတဲ့အခါကျသူလည်းလုံတာဖြစ်ပါတော့နော်ကြုတ်မရှိရင်တော့လုံချင်မှလုံပါပါနော်မှန်ပါဗျာအဲ့လိုပြောရမှာပေါ့နော်မှန်ပါဗျာအဲဒီကနေပြီးတော့အားသွားပြီဆိုရင်တော့လည်း
သူအိမ်လဲလိုက်မယ်ပေါ့နော်ဟုတ်ဟောခရမတုတ်တို့အိမ်ကိုသွားပြီးတော့လဲနေလိုက်ပေါ့နော်တကယ်တော့လူကအဲ့ဒီလိုမျိုးလို့ဖဲရိုက်နေတယ်လို့ကျက်တိုက်နေတယ်လို့ဟုတ်တယ်လားနော်ပြန်ပါဗျာအိမ်လဲနေတယ်လို့ဆိုတာကဘယ်လိုလူတွေလဲလို့ဆိုတာခင်ဗျားတို့သိတယ်တော့တာပြန်ပါဗျာဟုတ်တယ်ပါဗျာတကယ်တော့အလုံးမလုံးချင်တဲ့လူတွေပါပေါ့လားပြန်ပါဗျာဘယ်အလုံးလုံးချင်အိမ်လဲဖို့ထားလို့ကိုယ်အလုံးလုံးတာတော့မှမအားဘူးဗျာနော်ပြန်ပါဗျာအားကြောက်နော်အဲလူဖြစ်ရမှာပေါ့နော်ပြန်ပါဟောဘာဖြစ်လို့သူဒီလိုဖြစ်တာတော့ဟာဆိုတော့သူ့အိမ်သူလည်းမနေချင်ဘူးသူ့အမအိမ်လည်းသူမနေချင်ဘူးတော်မင်းလေပြန်ပါเออตู่มาสุแล้วตู่มาเดียวแท้เนี่ยชาได้ปุ๊บพี่ตู่เต็งแน่มามาตู่ตะมี2รอบลงอ่ะแล้วตะชาตรุ่ยอกจาหนอกกูไล่ตาไปบ่เนาะเอาจาอยู่พี่ตาไปโอ้ตู่เดียวแท้จันน่ะตู่เดียวแท้จันน่ะถึงเนาะตู่สวยแล้วอ้าปุ๊ดได้ปุ๊บเนาะชื่อว่าได้เออตู่อม่าบ่เนาะกูมันเลมาชื่อเนี่ยมาด่าแล้วตู่แค่ด่าไอ้นี่ไอ้ซ่าแล้วไม่ซ่าอู้เนี่ยตู่အဲ့ဒီမှာအိတ်လည်းမဲ့ဘူးနဲ့တူတယ်ပစ္စားရလားအိတ်ရလားမသားဘူးရအိတ်လည်းမဲ့ဘူးဟုတ်တယ်လားနော်တကယ်ဆိုအဲ့ဒါကို့အမအရင်ပဲတော့ဟုတ်တယ်လားနော်ကို့အမအရင်ဆိုတာတကယ်တော့သူ့အိတ်ထောင်နဲ့သူ့သားသမီးတွေနဲ့နေတယ်ဆိုရင်တော့လေနေပေါ့ဟုတ်တယ်လားနော်အဲ့ကိုကလည်းကို့မယားကို့သားနဲ့ကို့မယားနဲ့နေတယ်ဆိုရင်တော့နေပေါ့ခုတော့ကိုလည်းကို့သားမယားတွေနဲ့လည်းကို့ကင်းကွာနေတယ်ဆိုရင်တော့ကို့အမလည်းစောင့်ရှောက်တဲ့အနေနဲ့ကိုယ်လည်းပဲသာသွားပြီးတော့လည်းပဲနေတယ်ဆိုရဲလောမှာပဲမဟုတ်လားဗျာလောမှာပါဗျာလောမှာလည်းဘာမှမသိဘူးဟုတ်တော့လားကျမသူ့အတူလောလာနေချင်တာဘာလို့သူ့အတူလောလာနေချင်တာဆိုသူကရက်ကလည်းတောက်ချင်ပါမဟုတ်လားကျမရက်တောက်တယ်ဆိုလို့ရှိရင်တော့အမလည်းပဲနည်းနည်းစော်ကားသလိုတော့ဖြစ်ပါပေါ့နော်ကျမဗျာအဲ့လိုဆိုတော့လည်းပဲကဲပါအမငါသိစော်ကားမနေပါဘူးဆိုပြီးတော့သူလည်းသွားမအိတ်တာလည်းဖြစ်ဖြစ်ပဲသွားမစားတာလည်းဖြစ်ဖြစ်ပဲဟုတ်တော့လားကျမသူ့အမကမကြွေးချင်ဘူးလို့တိလို့သွားတော့မသွားတော့မဟုတ်ဘူးသူ့မှာဆိုရင်သူ့ဘာသာသူစင်တော့ဘေးပဲဝယ်ထပ်ပြီးစားလိုက်တယ်လို့ပြောတယ်သူရှိရင်တော့ချက်ကျွေလို့ပြောတယ်သူ့မှာပေါ့နော်အဲအဲ့လိုဆိုတဲ့အခါကျတော့သူ့အမကိုငဲပြီးတော့မဟုတ်ဘူးဟုတ်ဘူးနော်အဲသူ့ကိုငဲတာပဲပေါ့နော်ကိုကပြက်နေတာဆိုတဲ့အခါကျတော့အေးငါတို့တော့ပြက်ငါကြောင့်ပို့ပြီးတော့ဆင်းရဲဒုက္ခမရအောင်ဆိုရဟာမျိုးလေးတော့ပေါ့နော်အဲအဲ့လိုမျိုးလေးတော့ပြောရမယ်နော်เออเอ้อซินเนาะโซมินเลยပြောခြင်းတယ်ကျော်ပါလေလားเอ๊ะမင်းမဟုတ်ဘူးပြလို့ဗောနော်မှန်ပါအဲ့တော့တကယ်ဆိုမင်းသာလားလို့မေးရင်ဟာဂျန်နေသူတွေလည်းဘယ်လိုလုပ်ပါပဲဟာလို့ဗောနော်မှန်ပါသိခဲ့ပါဖြစ်တာဗောဗျာဂျန်နေသူတွေလည်းဘယ်လိုလုပ်ပါပဲဟာဆိုတော့ဂျန်နေသူတွေဆိုတာဘယ်သူတွေလို့လို့မေးရင်ကျုပ်တို့ရဲ့တရားဓမ္မကိုနာကြားထားကြရတဲ့သူတွေဗောဗျာနော်မှန်ပါနာကြားထားကြရတဲ့သူတွေကိုတနေ့ရတလောလေးရတော့ဝါကောင်လာပြီနေရတော့ကျုပ်တို့ကဘုရားပိဋကတ်တွေပဲလို့ဟုတ်တော့လားเนาะဘာလို့ဆိုတော့ကျွတ်တော့ပထမအရိယပုဂ္ဂိုလ်ဖြစ်သွားပြီးပြီလို့ဆိုလို့ရှိရကိုပဲကျွတ်တော့လူဖြစ်ဖြစ်မိမဖြစ်ဖြစ်ဟုတ်တော့လားเนาะကျင်ပါဗျာအဲရာမယ်ဖြစ်ဖြစ်ရာမပဲဖြစ်ဖြစ်ဘုရားပိဋကတ်ပဲလို့ဟုတ်လားကျင်ပါဗျာအဲ့တော့ဘုရားပိဋကတ်ထဲကိုတို့ဒါဝင်ကြရပါလို့ကျင်ပါအဲဘုရားပိဋကတ်ထဲကိုမရောက်ဘူးလို့ဆိုရင်တော့တို့လည်းဗုဒ္ဓဘာသာလည်းမဟုတ်ဘူးလို့เนาะအဲလိုဖြစ်တဲ့အတွက်ဗုဒ္ဓပြည်သားတဲ့ရောက်ဖို့ရတဲ့တို့လည်းဟောခဲ့တယ်ပေါ့เนาะမှန်ပါဗျာဟောခဲ့တာလည်း